ွဲဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချိန်အားစပြီးဓမ္မဒုဒ္ဒဒေါက်တာအရှင်စီကင်နာဟောကြားတော်မူသောဘဝဖြောင်ချောင်းတစ်စီတစ်ဆောင်တရားတော်အပိုင်း129တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ချောင်းတစ်စီတစ်ဆောင်လို့တစ်စီတစ်ဆောင်ဆိုတဲ့အတိုင်းပဲတစ်ပိုင်းစီပြောလာခဲ့စိတ်ကူးတဲ့ရပြောတယ်လို့ပဲပြောရမှာပေါ့လေစိတ်ကူးတဲ့ရပြောတယ်လို့ပြောတာထက်ဒီအသက်ကတ္တန်ချက်ကအခုဟာက10တန်းလောက်အောက်ပိုင်းကိုပြောနေတာ10တန်းဝန်းကျင်လောက်ပဲပြောနေတော့အဲ့တုန်းကအကြောင်းလေးတွေပဲပြောဖို့ဖြစ်လာတာပေါ့လေအခုလည်းပဲဘာပြောချင်တာတုန်းဆိုတော့ဟိုဆေးတုတ်တာပြောချင်တာတိုက်ဆောက်ဦးတွေကိုဆေးတုတ်တာဘုံမနုခမဲတော်ကြီးကโอ้ปะสันฉีตรงก็แลฉีตรงตะမျိုးตาตะมี้ฤดูชาจุยดิน้วนบ้าได้เฉิงจ้ะတော့แลน้วนบ้าได้อะเลี่ยวชาจุยดาขเมรอยีอ่ะอะเผลุเวขอบามะลิอะเผลุเตตูก็แลตะมาลุเตซะปวยแลกาเรซีแลตึกเตปะยันแลลุเตปัญญาส่งเลยတော့ဖုံမုံကလည်းပဲပညာကိုစုံစုံတက်ချင်တော့သိချင်တော့အဖေပြန်လောက်ရင်ပြန်နောက်လိုက်တာပေါ့လက်သမားလောက်ရင်လက်သမားနောက်လိုက်တာပေါ့ဆေးသုပ်လောက်ရင်ဆေးသုပ်နောက်လိုက်တာပေါ့နောက်ပြန်နောက်လိုက်တာတွေလည်းပြောပြပါဦးမယ်လက်သမားလောက်တွေနောက်လိုက်တာတွေလည်းပြောပြပါဦးမယ်ဟိုလက်သမားဆိုရင်လည်းတူတချောင်းခါကြထိုးပြီးတော့သွားတာပေါ့လေလက်သမားပုံပေါင်းဟိုပြန်ပြောရင်ကိုကိုယ့်ဟာကိုယ်လည်းကြည်နဲ့တည်းရည်လည်းရည်ချင်းနေအဖေနောက်လိုက်တဲ့လက်သမားကိုသားမလို့ကိုခေါ်တာငေသေးတာပေါ့ဒီရှစ်တန်းကိုတန်းចောင်းပည့်ရဆိုလိုက်တာ10တန်းဆိုလိုက်တာဒါမှဒီခါကြရဲကိုတူထိုးသွားရရင်ကိုကြည်နက်နေတာပညာဆိုလဲတူတူပေါ့တခုတော့ရှိတယ်ပညာကြတော့ပညာအလုတ်သွားပြီဆိုရင်ဒဲအိုးတွေရဲ့ပေါက်ပြားကြီးတွေမှတ်မိတယ်ဒီဒဲအိုးကွင်းတွေကိုပေါက်ပြားကြီးရှူပြီးတော့လေထမ်းပြီးတော့အဲ့လိုသွားတာနောက်ကြတော့တန်လက်လေးကင်တက်လာတော့တန်လက်ကင်ရရင်ကိုလူရှိတန်လက်ကင်သွားနေရရင်ကိုဟိုကြည်နဲ့နေတာပေါ့ဒါတာနောက်လက်သမားလုတ်တာတွေပြန်လုတ်တာတွေပြောပြပါမယ်အဲခုကဆေးတုပ်ပေါ့လေဆေးတုပ်ကြတော့တကယ်ပြောရင်ခမဲတော်ကြီးကိုကဆေးတုပ်ဆရာကြီးလို့ပဲနာမည်ရှိပါတယ်လက်သမားလုတ်တဲ့ဆရာကြီးရယ်လို့ပြန်လုတ်တဲ့ဆရာကြီးရယ်လို့အဲ့လိုနာမည်မထွက်ဘူးပေါ့ဆေးတုပ်ကတော့ဆရာကြီးပဲဆေတုဆရာဦးအောင်တန်းဆေတုဆရာဦးအောင်တန်းဆိုအလုံးသိတယ်ပေါ့ဟိုမျိုးရိုးကိုကရှေ့ကဘာကြီးဘာတွေးတွေအဖိုးတွေကိုကဒီအလုပ်လုပ်ရတာကျွမ်းကျင်ခမဲတော်ကြီးကဒီသင်္ဘောစည်းကိုချက်တတ်တယ်အင်တွဲတို့ဘာတို့ပေါ့လေသူခေတ်ကအဲ့လိုဟာမျိုးတွေနဲ့ကိုသင်္ဘောစည်းကိုကောက်ကိုချက်တတ်တယ်ဒါမဲ့ဆေတုတာပဲအများပါတယ်အဲဖုံဖုံတို့ဆေတုသွားပြီဆိုရင်ဟိုတင်ပေးတာရဲ့လို့ပြောရမှာပေါ့လေအဖေလုပ်တဲ့သူကဟိုဆေးတုပ်ဆိုတာကနားလည်အောင်ပြောပြရင်နေစားဆေးတုပ်ရတာရှိတယ်ပုတ်ပြတ်ဆေးတုပ်ရတာရှိတယ်နေစားဆေးတုပ်ရတာကကြတော့တရက်ဗလားအဲ့လိုမျိုးအဲ့တုန်းကဆရာလုပ်တဲ့သူကတရက်ကိုအစိတ်ဖုံဖုံတို့စပြီးတော့လုပ်ငန်းတင်တဲ့သူ၅ချက်ကစနောက်6ချက်9ချက်10ချက်နောက်10ရလာတယ်တနေ့10မမီးတဲ့ဆေးတန်းနောက်ကြီးတဲ့အကြောင်းတဲ့အဲ့ဒီအချိန်မှာအဲ့ဒီအရွယ်16 18 19 16 18 19ဆိုရနေပြီဆေးတုပ်ကျွမ်းကျင်နေတော့တနေ့30ရနေတနေ့30ဆိုတာလည်းတွက်ကြည့်လဖက်ရည်တစ်ခွက်မှာတမတ်နေ25ပြလဖက်ရည်4ခွက်ရတကြက်ဆိုအခွက်40ရတယ်တနေ့30အဲ့ဆိုခက်ကနေ့ကနေ့လဖက်ရည်အခွက်40နဲ့တွက်ကြည့်ကနေ့နေ့တွက်ပေါ့เออเอราပြောလို့ဆိုပြောတော့ပါအမေအာရာပါပဲ30ရလဲအမေအာရာ8ချက်ရလဲအမေအာရာအဖေရောအမေအာရာအစေတုတ်ပညာဘယ်အလုပ်ဖြစ်ဖြစ်သူပြင်နေတယ်လို့ရှိတာပဲဒီဖုံဖုံတို့ထမင်းဟင်းချက်တာတောင်မှဒီမီးမွေးတာထင်းမွေးတာကစပြီးတော့သင်ပါတယ်ဆိုမှတော့ဒီစေတုတ်လုပ်ငန်းမျိုးကြတော့ညံဝါချီတာကစဝါထန်းတာကစဝါထောင်တာစဒီအဆောက်အဦးတစ်ခုကိုဆေးတုပ်တော့မယ်ဆိုရင်
အဲခုနနေစားလေးပဲပြောဦးမယ်နေစားဆိုရင်နေစားကတစ်ပိုင်းပုတ်ပြက်ဆိုရင်ပုတ်ပြက်ကတစ်ပိုင်းအဲပုတ်ပြက်ဆိုတာကနှမျိုးရှိတယ်လို့ပြောပြီးမှတမျိုးတည်းနဲ့ပြီးပါတယ်ကျင်စားပေါ့လေကျင်စားဆိုတာဆေဘီပက်လေတရားကိုတခြင်းလို့ခေါ်တယ်ဒီဆေးသုံးရမယ့်ဧရိယာဆေဘီပက်လေတရားကိုတခြင်းအတခြင်းကိုဘယ်လောက်နှုံးနေဆိုတာကတော့ရှားပါတယ်အဲ့ဒါကိုတီးကြည့်လိုက်တယ်နောက်ပိုင်းကျတော့ကျွမ်းကျင်လာတာပါဒီအဆောက်အဦတစ်ခုဆေးသုံးမယ်ဟုတ်တယ်ဗာဆေးသုံးမလဲသုံးမယ်ဆေးပေါ်မူတည်ပြီးတော့ဒီတစ်တိုက်လုံးဆိုဘယ်လောက်လဲ5000ဆို5000 3000ဆို3000အဲ့တသိန်းဆိုတသိန်းအဲ့အဲ့လိုမျိုးတခါတည်းတွက်ပြီးတော့ပုတ်ပြတ်ပေါ့အဲ့အဲ့လိုလုပ်ရတဲ့အလုပ်မျိုးလေးရှိတယ်ဒါတော့ဖုံဖုံတို့ကအဖေလုပ်တဲ့ပုဂ္ဂိုလ်ကဆေးသုတ်ဆရာကြီးဆိုတော့အဖေနာကက်အန်နေတော့တိအဲ့နေရွက်ဆိုရင်တော့ပြောစရာမလိုဘူးလေနေစားအနေနဲ့ကတနေ့ဘလောက်တနေ့ဘလောက်ပေးလိုက်ရင်ပြီးတာအဲ့ပုတ်ပြတ်ကြရင်တွက်တာချက်တာပါလေဆိုတော့မျက်နှာချက်လုပ်တယ်ဆိုပါဆိုမျက်နှာချက်ကဘာမျက်နှာချက်လေအဲဒီလိုမျိုးအုံကွန်ကရစ်နဲ့ပဲမျက်နှာချက်ဆိုကွန်ကရစ်မျက်နှာချက်ဆိုတော့ရတာလွယ်သုံးသက်တာမျက်နှာချက်ဆိုတော့အားခက်တာဟိုဒါဒါရီယာဟိုဈေးတွက်တာတွေကိုပြောပြတာပါဘာလို့ဒီလိုပြောပြရတယ်လဲဆိုရင်ဖုံဖုံရဲ့ဝါသနာဖုံဖုံရဲ့မိဘမျိုးရိုးကလူကြီးသူမတွေကဖုံဖုံတို့ခက်မှာကအလုပ်တစ်ခုကိုပြီးပြီးရောလှုပ်တာမျိုးမရှိဘူးဟိုတိတိချာချာတွက်တဲ့ချက်တက်အောင်လဲရှေ့ရတင်ပြီးတယ်တင်ယူတဲ့လူကလည်းရအောင်တင်ယူလုတ်တဲ့ကင်ထဲမှာလဲပဲကင်ထဲနေရာမှာလဲပဲအကုန်လုံးကျွမ်းကျင်အောင်သင်ခဲ့ရတယ်ဘယ်ညံချီတာအစပြောရင်ဒီဝါးတစ်လုံးကိုထောင်လိုက်တယ်ဝါးနှလုံးကိုထောင်လိုက်တယ်ဝါးသုံးလုံးကိုထောင်လိုက်တယ်တကယ်လို့များတိုက်ကြီးရဲ့မြင့်နေဆိုရင်ဒီဝါးဟာမြေကြီးပေါ်တင်တင်ထားလို့မရမြေကြီးတွေကိုနည်းနည်းအခွက်ကလေးလှုပ်ပြီးမယွေ့အောင်လှုပ်ထားခဲ့ရတယ်ဝါးအောက်ချီရနောက်တစ်ခုဒီလိုတက်သွားတဲ့တိုင်ကြီးတွေကတိုင်ကြီးတွေကတစ်ထပ်နှစ်ထပ်သုံးထပ်ဆိုရင်များသောအားဖြင့်အဲ့ဒီခက်ကသုံးထပ်ပဲအမြင့်ဆုံးပေါ့လေအဲ့လိုဝါးလေးကိုထောင်တဲ့အခါအပြင်ဘက်ကို6လောက်ကားပြီးအတွင်းဘက်နည်းနည်းရိုက်ထားဘာဖြစ်လို့တော့ဆိုတော့ဒေကြီးထောင်လို့ရှိရင်လူကဆွဲတည်ရင်တည်ရင်ဆွဲတဲ့အားနဲ့အပြင်ရိုင်လဲတတ်တာလေးရှိတယ်ဒါတဲ့သင်ပေးတာသင်ပေးတာအဖေလုပ်တဲ့လူကသင်ပေးတယ်ဖေးကြီးစိန်ဆိုတဲ့အဖိုးကသင်ပေးတယ်ဦးလေးဦးတင်လိုက်ဆိုတာအသင်ပေးတယ်အများကြီးအသင်ပေးတာပေါ့ဘဝလေးကိုဖို့ကျော်ဆိုတာအသင်ပေးတယ်အဲ့တော့သင်တဲ့အတိုင်းလေးပဲပြောလို့သာပြောတာပါခုခေတ်လက်သမားလောက်တာပယံလောက်တာဆေးသုပ်လောက်တာတွေကြည်ပြီးစိတ်ထဲမှာကိုယ့်လုပ်ငန်းကျွမ်းကျင်နေတော့စိတ်ထဲမှာအမလို့အမရဖြစ်နော်ဝါချီတဲ့အခါမှာလည်းလူတွေဖုံဖုံတို့တော့ကတော့အုံစံမျိုးချီတာပေါ့ခုကြတော့ရှော့ရှော့ဂျိုးခေါ်လာပါခေါ်လဲအဲ့ဒီဂျိုးတွေနဲ့ချီတာဒီချီတာကစပြီးဖုံဖုံတို့အားလုံးမြင်တာတာလေးနဲ့ပြောရင်ရွှေတကုံဖျားဆိုပါသူရွှေတကုံဖျားညမ်းစင်တာဘေးကကြည့်ဘလောက်လှတာအဲ့ဒါလိုမျိုးဒီညမ်းဝါစင်တာတကယ်ပညာပါလေဒီချီတဲ့နေရာမှာတစ်ခုနဲ့တစ်ခုဟာလေဟိုကိုယ့်ဟာကိုယ့်ကိုယုံနေကိုယ့်ဟာကိုယ်သဘောကျခဲ့တယ်အခုပြန်ပြောရင်အဲ့ဒီချီခဲ့တာလေးတွေပြန်ပြီဒီဝါတဝါဝါတလုံးကိုထောင်ပြီးဝါတလုံးကိုကန့်လန့်ချီတဲ့အခါမှာဒီကျိုးတွေနဲ့ပါရှိကျိုးကိုနောက်ကျိုးကမဖိအောင်ဒီကျိုးလေးတွေဟာဒီဒီအပြိုင်လေးတွေသွားရတယ်ကျိုးသုံးလိုင်းသွားမယ်ဆိုသုံးလိုင်းလုံးကတစ်ခုနဲ့တစ်ခုထပ်လို့မရအောင်အဲ့လောက်ထိလိုက်ကြည့်တယ်အဖေလုတ်တဲ့သူကအဲ့လောက်ထိလိုက်ကြည့်တယ်ဆရာကသူတို့ကိုယ်တိုင်နဲ့ရှေးဆရာကြီးတွေစီကသင်ခဲ့တယ်လို့ကိုယ်တပည့်တွေကိုလည်းသေချာသင်ပေးတယ်ဘာဖြစ်လို့ကျိုးချီတဲ့နေရာဒီတကျိုးပေါ်နောက်တကျိုးထပ်လိုက်ရင်နောက်တကျိုးအားပဲရှိတယ်အောက်ကျိုးအားမရှိတော့အဲ့ဒီကျိုးပေါ်နောက်တကျိုးသွားလိုက်ရင်နောက်ကျိုးအားပဲရှိတယ်အောက်တကျိုးအားမရှိတော့ဘူးအဲ့တော့ဖုံဖုံကကိုယ့်ကိုပြန်မြင်တယ်အခုပြောတာအိုးကျိုးလေးတွေကိုဒလိုလေးတွေခြိထားတာဒီလိုချက်သုံးပြဆိုသုံးပြလေးပြဆိုအိုးကျိုးလေးတွေကညီးနေတာညီးနေတာမညီရင်မရဘူးလေဆူတယ်ပြောတာပေါ့နောက်ပြီးတော့အဲ့လိုခြိပြီးပြန်ရင်ထုတ်တဲ့ဆိုတာရှိသေးတယ်ဒီကွာနှလုံးရဲ့ကြားထဲမှာပြန်ပြီးတော့ကိုအဲဒါတော့ထိပြောလို့တော့မြင်ညင်မှမြင်ရတော့မှာပြောချင်တာတော့အလုတ်တစ်ခုကိုစီးစနစ်ကြကြကိုပြောမိဘမျိုးရိုးအစဉ်ဆက်ဒီပညာတက်ခဲ့တဲ့သူတွေကလည်းစီးစနစ်ရှိခဲ့တော့ဖုံဖုံတို့ကိုယ်တိုင်ကလည်းစီးစနစ်ရှိအဲအဲ့လိုပဲပြောလိုက်ချင်တော့တာပေါ့လေဒါကလည်းမြင်ညင်မှမြင်ဘူးကြတော့မှာတွေ့ချင်မှတွေ့ဘူးကြတော့မှာ
အခုလိုပြောပြတဲ့အခါဆေးသုံးနေတဲ့သူတွေကကြားရင်တော့ဒါနားလေတယ်ပေါ့ပယံချီတဲ့ဝဉန်းချီတဲ့သူတွေကြားရင်နားလေတယ်ပေါ့ဘေးလူတွေကတော့နားလေမှာမဟုတ်ဘူးအဓိကကတော့ဖြစ်စီချင်တာသိစီချင်တာကတော့ဖုံဖုံတို့အလုပ်တစ်ခုလုပ်လို့ရင်စီကံတကြလုပ်တယ်စနစ်တကြလုပ်တယ်ဆရာရဲ့စကားကိုတသူမသိနားထောင်နားမထောင်လို့မရဘူးလေအမြင့်တက်တာတကယ်များထူးမတက်ခဲ့လို့ရှင်ထူးမခတ်ခဲ့လို့ရှင်ဩဆိုလျှော့ကြတာဒါကထုခတ်တာနဲ့ပတ်သက်ပြီးပြောတယ်အလုပ်တစ်ခုကိုအဲ့လိုသင်ခဲ့ရမှာဆေးတုတ်တယ်ဆိုရင်ပဲခုခင်များဆေးတုတ်တဲ့လူတွေကြည့်လက်တွေမှာလည်းပွားလို့အိုးဆေးဆက်တွေကကြလို့ဘုံဘုံတို့တုတ်တာအဲ့လိုမရအောင်အဲ့လိုမရအောင်နောက်ဆေးတကားပေါင်နေပါတယ်ဆိုရင်ဒီလိုတစ်ချောင်းနဲ့ဆွဲပြအများကြီးပါဆေးတုတ်တဲ့ပညာတွေကနားလည်အောင်ပြောရင်ဒီလိုအသားချောင်းတစ်ချောင်းရှိတယ်ဆိုရင်အသားဆိုတာအရှိလိုက်ရှိတယ်ဆေးတုံးရင်အရှိတိုင်းတုတ်ရအဲဒါပေမဲ့လို့ဖုံဖုံတို့အဖေတို့ဆရာတို့ကသင်ပြီးတော့ဒီလိုကန့်လန့်တုတ်ပြီးတော့မှဒီလိုအချောပြန်တုတ်ရတာအရှိတိုင်းတုတ်ရတာဒီဓာတုပညာကျွမ်းကျင်တာခုခေတ်ကြတော့ကြည်တယ်ဖုံဖုံတို့ဆေးတုံးနေတဲ့သူတွေကိုလေ့လာကြည်တယ်သင်တဲ့လူပဲမရှိတာလားသူတို့သင်ရသားနဲ့ကိုမလုပ်တာလားမြန်မြန်ပြီးပြီးတော့တုတ်တော့ဘလို့မှစီးစစ်နဲ့မကြောက်စီးစစ်နဲ့မကြောက်เออนอกตะคูซี้ตုံးဆိုလို့ပြောပြအောင်အလုံးနဲ့ပတ်သက်ပြီးပြောတာပါညီကိုတွေရှိတာပေါ့တက္ကသိုလ်ကျောင်းသားတွေဖြစ်လဲซี้ตုံးတာဒီโกดัน10ดันကလေးก็ซี้ตုံးလာကြတာอากุญญาหันโนกุวินซองโนกุญโญตันโนญาจีไปเปาะเอมินโนเต็มมินโนกูกูญีดิยออกုံโนตုံးจ่าดาอีပြောရင်တော့ยုံญามาမဟုတ်ดาဒီလိုညံကြီးတွေနဲ့ထိုးပြီးတော့လိုက်ညံခေါ်တယ်အေးဒီလိုမျိုးမျက်နှာချက်တုပ်ပြီးဆိုရင်ဒီလိုညံကြီးတွေနဲ့ရွှေတုပ်ကြမမိသေးတယ်ဟိုသကိုင်းတောင်ရိုးရေဦးတိုက်တက်ကဇေယဒုက္ခအုပ်ချောင်းတုပ်တော့သုံးဓာတ်သားတွေမျက်နှာချက်တက်တာဆေးတုပ်ရတာအခက်ဆုံးပဲသုံးဓာတ်သားဆေးဝင်အောင်လည်းတုပ်ရတယ်ညီအောင်လည်းတုပ်ရတယ်လက်မောင်းတွေကိုအံသေးတာတုပ်ရတယ်နှစ်ပေပက်လေခွက်လေးတွေနှစ်ပေပက်လေခွက်လေးတွေဒီတယောက်နဲ့တယောက်ညီကိုတွေနော်သူလဲ18ကြရတာကိုလဲ10ကြရတာသူလဲ30ရတာကိုလဲ30ရတာဒါမဲ့လို့သူတကွက်ကိုတကွက်ဘယ်သူမြန်တယ်လဲပြိုင်ရတာအလုတ်ကိုပြိုင်ပြီးကြိုးစားကြတာလက်မောင်းကိုအန်သေးရသူပြီးကိုပြီးသူပြီးကိုပြီးဖုံဖုံထင်တယ်လေဖုံဖုံတို့တုန်းကအလုတ်ကိုခိုးတယ်တွက်တယ်ကတ်တယ်ဆိုတော့ရှိကိုမရှိသူဒီလောက်လုံနိုင်ရင်ကိုကပိုလုံနိုင်ရမယ်ကိုပိုလုံနိုင်ရင် तू ကပိုလုံနိုင်ရမယ် तू ပိုလုံနိုင်ရင်ကိုကလုံနိုင်ရမယ်လို့ဒီအလုတ်ကိုတယောက်နဲ့တယောက်ကပြန်ရင်ပြီးတော့အလုတ်ကြိုးစားကြတယ် तू ကလုံနေကိုကဆက်လက်ကြီးတောက်လို့ तू ကလုံနေကိုကကွန်းရလို့ဘလို့မှအဲ့လိုမျိုးမရှိခင်နားချိန်ကတတ်တတ်ပဲလေအလုတ်ချိန်ကိုအလုတ်လုံးတယ်ပြီးကြနားတာနားတာတတ်တတ်နားရင်လည်းဖေ့တောက်တာတတ်တတ်ဟိုစီးကန်းကိုကထားတယ်အလုတ်လုတ်ချိန်မှာအလုတ်ပဲလုတ်နားချိန်မှာလွတ်လွတ်လပ်လပ်နားအဲအဲ့ဒါလိုမျိုးဟိုဖုံဖုံတို့ကหนีခဲ့ကြရတာအဲ့ဒါမို့ကိုဒီအရွယ်ရောက်လာတော့ကိုကရှိရหนีပြတော့ကိုတပြည့်သားမီးတွေလည်းပဲအဲဒီလိုหนีတတ်အောင်ဆိုတာမျိုးဟိုအထူးသင်ပေးစရာမလိုကိုဒီတိုင်းหนีသွားတာအလုတ်လုတ်တဲ့အချိန်သေအောင်လုတ်တယ်လို့ပြောရမှာပေါ့လေတွေ့ကြည့်လေခိုင်ညီကိုတွေတူတူရတဲ့နေစားလဲဒါပဲဘာမှလည်းမထူတယောက်နဲ့တယောက်အပြိုင်တုံတာနောက်ဆုံးကိုကုံပြောမယ်ဂနေ့ဆယ်ပေပက်လေတစ်ချိန်ပြီးတယ်ဆိုရင်တနာယူဆယ်ပေပက်လေတစ်ချိန်ပြီးတယ်ဆိုရင်နှက်ဖြန်ကြရင်45မိနစ်နဲ့ဆယ်ပေပက်လေတစ်ချိန်ပြီးအောင်တုံတာအဲ့ဒါလိုမျိုးထိအလုပ်တွေစူးစမ်းကြဟိုစူးစမ်းတော့လည်းဘာအကျိုးရှိလို့ဆိုတော့စူးစမ်းတော့လည်း10ရက်နဲ့12ကြာရတာပေါ့12ကြာကနေ15ကြာရတာပေါ့ဒီလိုလေးတော့တိုးလာတာပါပဲကိုလုံးနေတဲ့အလုံးမှာကိုရောအလုံးအလုံးကိုစူးစမ်းသလားအလုံးစူးစမ်းတာကိုပြိုင်သလားအချိန်ခိုးတာကိုပြိုင်သလားဒါလေးတွေကွာသွားတယ်လို့ထင်တာပါပဲဖုံဖုံတို့ကတော့အလုံးလုံးရင်အလုံးပဲပြိုင်တယ်အချိန်ခိုးတာတွေဘာတွေထုံးစံမရှိဘူးအား7နာရီအလုံးစားမယ်ဆို7နာရီတောင်းနေပဲ17နာရီအလုံးဆို17နာရီအလုတ်သာနောက်ကြပြီးသိရင်သိမယ်အလုတ်နောက်ကြပြီးဝင်တယ်ဆိုတာမရှိဘူးဒါကလေဟိုဆရာကောင်းငယ်လို့ပေါ့ကို့ဖေမလို့ကိုပြောတာမဟုတ်ဒါလည်းအဖိုးကောင်းငယ်လို့ပေါ့ကို့ဖေကြီးမလို့ကိုပြောတာမဟုတ်
ရှိရလူကြီးသူမတွေကစီးနဲ့စနစ်နဲ့လုပ်ငန်းတစ်ခုလုပ်တာသင်ပေးတယ်အချိန်ကိုလေးစားကိုသင်ပေးတယ်အလုပ်လုပ်တာကိုဂုံရှိတယ်လို့ထင်အောင်ဂုံရှိတယ်ဆိုတဲ့အသည့်လေးဝင်လာအောင်လုပ်ပေးတယ်အဆရာလုပ်တဲ့သူကလည်းပဲအမြဲတမ်းဂရုစိုက်လှည့်ပတ်ကြည့်နေတာဟာဟိုသွားလိုက်ဒီသွားလိုက်ဟိုအရိတ်ခိုပြီးအိတ်တာမျိုးလည်းမရှိဘူးအဲ့တော့ဆရာကလည်းအလုပ်သမားတွေကိုဂရုစိုက်တယ်လို့အလုပ်သမားတွေကလည်းအလုပ်ကိုဂရုစိုက်တယ်အလုပ်ဖြစ်တာပေါ့ဘာပဲပြောပြောတွေ့ကြည့်လေးစောစောကပြောသလိုပေါ့တနေ့30ရတဲ့ခေတ်ပဲပြောပါဦးလို့တနေ့30ဆိုလက်ဖက်ရည်အခွက်40တောင်ရတာပဲအဲ့လက်ဖက်ရည်အခွက်40ရတာဟာအဲဖုံဖုံတို့ပြောရင်တော့ကုချောင်းစရိတ်လည်းရတယ်ကုချောင်းစရိတ်လည်းရတယ်ကုအမေဖေကိုလည်းပြန်ပေးလို့ရတယ်ဟိုကုအလုံးနဲ့ကုဂုံယူနေရတာအခုလို့ဖုံဖုံတို့ပြန်ပြောလို့ရဲတယ်လေဖမုံဝါဒတကယ်လို့ဟာတို့ဆေးတုံးလုံးတုံးကဟိအမလီအဖေကအပေါ်တက်ပြီးဆရာလုံးတဲ့လူကတုံနေတော့ငါတို့ဘယ်တကားကြရဲသွားပြီးခိုးအိတ်နေတာအဲတို့အဲ့ဒီလုံးတုံးကအမလီအဲ့ဒီကောင်ကမိုက်တာမထူးလေတနေ့တရှိကြရတာမထူးလေတနေ့30ရတာအမလီအဲ့ဒီကောင်ကအတင်းမြန်အောင်တုတ်တာတို့ကတော့ဟုတ်ပါဘူးနေမကောင်းကြီးအောင်ဆောင်ပြီးတော့အာမတန်ကြီးအောင်ဆောင်ပြီးတော့ဖြီးဖြီးပဲတုတ်ခဲ့တာလို့ဘယ်လိုလုပ်လုတ်ခဲ့ပြောမလဲဘယ်လိုလုတ်ရှက်စရာကောင်းဘယ်လိုပြောမလဲကိုမသိလို့မားခဲ့တာမဟုတ်ဘူးကိုသိရတာနဲ့မားတာပြင်းတဲ့ဟာမျိုးကြီးကိုဘယ်လိုလုပ်လူကြတဲ့ထုတ်ပြောမလဲထုတ်ပြောပြန်ရင်လည်းပဲကိုဘဝအရပြင်းရင်ဘဝကောက်သွားမှာပဲအဲကိုပြင်းတာကြီးကိုထုတ်ပြောလို့ကိုကိုသဘောကျကြည်နေဝါနေကိုပြောတာအဟုတ်ထင်ပြီးတော့လိုက်ပြင်းကုန်ရင်ဘဝတွေကောက်ကုန်မှာပေါ့တော့ဘဝဖြောင်းဖို့ဆိုတာအလုံးနဲ့ပတ်သက်ရင်စီးစနစ်ကြဘယ်အလုပ်ပဲဖြစ်ဖြစ်ဘယ်အလုပ်ပဲဖြစ်သူ့အလုပ်နဲ့သူစီးစင်းနေကြတာ။သင်တဲ့ပုဂ္ဂိုလ်ကလည်းစီးစင်းနေကြအောင်သင်ခဲ့တယ်။သင်ယူတဲ့ပုဂ္ဂိုလ်ကလည်းစီးစင်းနေကြအောင်သင်ယူခဲ့တယ်ဆိုရင်ဘလောက်ကောင်းလိုက်တော့ပြန်ပြောရတာလည်းအရာသာရှိတယ်။ကိုဘဝကြီးမှာစီးစင်းနေကြသွား။ဒါမှမဟုတ်ဒီအွေဒီအချိန်လေးဒီအချိန်မှာကြုံရတဲ့သူတွေလူကြီးတွေလူငယ်တွေဖုံဖုံနဲ့ဆက်ဆံအာဖုံဖုံကပေးထမ်းမယ်။စနစ်ကြီးလုံးတော့ဖုံဖုံကဂိုက်တံမယ်။ဖုံဖုံကဘောအုပ်ကြီးပဲပြောချင်လဲပြောမတတ်နိုင်ဘူးလေကိုနေခဲ့ရတာကစီးစနစ်တကြနေခဲ့ရတော့စီးစနစ်ကြပဲလုံတတ်တာဟာဖုံဖုံနားပါအောင်ပင်မလိုက်တာအမလေးအသက်ရှည်ဖို့အရေးကြီးတယ်ဖေဒီအရွယ်ဒီလိုအခြေအနေသူများဥဆောင်တဲ့အခြေအနေခဏတာကိုငယ်တုန်းကနောက်လိုက်ကိုအဖေရဲ့အလုပ်ကိုအဖေရဲ့အလုပ်ဆိုတော့ခုခေတ်မြတ်ကိုအဖေရဲ့အလုပ်ဝင်လုပ်ရင်ကိုဘလောက်ပြင်းလိုက်ကြမလို့မရဘူးမရဘူးဖုံဖုံတို့တို့ကကိုဖေအလုံးအဖေကိုယ်တိုင်ကလည်းကိုသားကိုပို့ကြည့်တယ်ပို့ခယူစိုက်တယ်ပြင်းနေလို့များလားအချိုးမကျလို့များတော့သွားပြီဆေးတုပ်လို့များဆေးဆက်တွေစီးကြလို့များတော့သွားပြီပျော်မဆုံးမတော့သုံးတော့ဆူပြီပေါ့ကောင်းစေခြင်းလို့ဆူတာပါအဲ့တော့ဘယ်အလုံးလုံးလုံးစီးစနစ်ကြပါဘယ်အလုံးလုံးလုံးကြိုးစားပါအဲ့ဒါဘဝဖြောင်းညောင်းပြီကိုစီးစနစ်ကြရင်ကိုဘဝဖြောင်းတယ်လို့ကိုနောက်ကတပြည့်တွေပါစီးစနစ်ကြလာရင်တောက်လျှောက်အကုန်ဖြောင်းသွားကိုသာအလုတ်ကြိုးစားရင်ကိုဘဝဖြောင်းသလိုကိုအလုတ်ကြိုးစားတဲ့အတွက်ကိုနောက်ကရှိနေတဲ့တပြည့်တပန်းတွေလည်းအလုတ်ကြိုးစားမှာပဲအဲ့ဒါဘဝဖြောင်းကြောင်းအလုတ်သာအမျိုးအမိကွဲသွားမယ်ပညာသာအမျိုးအမိကွဲသွားမယ်စီးစနစ်ရှိဖို့နဲ့အလုတ်ကြိုးစားဖို့ကတော့မကွဲပါဘူးဘယ်အလုတ်လုံးလုံးဒီနှစ်ခုလက်ကင်ထားရင်ဖမုံတို့တော့ဘဝဖြောင်းနေတာပဲဖမုံတို့ဘဝဖြောင်းနေတာဒါဘဝဖြောင်းကြောင်းတစီတစောင်းပဲအဲ့ဒါလိုမျိုးဖမုံတို့ဘဝဖြောင်းတာဒါကြောင့်လို့ပြောပြီးခဲ့လို့သိသွားရင်ကိုယ်လည်းဘဝဖြောင်းရင်ဘယ်အလုတ်လုံလုံစီးစနစ်ရှိပါဘယ်အလုတ်လုံလုံကြိုးစားပါစီးစနစ်ရှိအလုတ်ကြိုးစားတဲ့သူမှန်သမျှအလုတ်သမားဖြစ်ပါစေအောင်တော့ဂုံယူနိုင်တဲ့ဘဝဖြောင်းတယ်နောက်အလုတ်ဆရာကြီးဖြစ်လာတယ်နောက်အလုတ်ပိုင်ရှင်ကြီးဖြစ်လာတယ်အဲ့ဒါလောက်ထိကြီးပွားတိုးတက်ပါတယ်ဘဝဖြောင်းတဲ့ဖြောင်းပါတယ်ဘဝဖြောင်းဒီအတိလေးနဲ့မိမိတို့တွေလည်းဘဝဖြောင်းအောင်နေရထိုင်တတ်သဖြင့်လိုရာခီးရောက်ပန်းနိုင်ရောက်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း